ကျွန်တော်ရဲ့ဒီချင်းတွေကတော့ကျွန်တော်တို့မိသားစုတွေကိုကျွန်တော်ကိုယ်တိုင်ရင်းဆက်ထားတဲ့ချင်းတွေပါနားဆင်ပေးကြပါဦးယို့ယို့ယို့သူမိုက်ဆိုနေရှောင်းတင်လဲလို့မမီပဲနဲ့ကင်းအောင်နေပညာရှိကိုအမီဝဲလို့ပြီးဝဲစီးခဲ့ပြီးဦးစီးနေ့တင်ညာဆက်ပြဝတ်တဲ့ပြီးရင်အမေသုံးမပူတဲ့ဒီကြပြလေးကကြော်နာထဲမှာကြားနေရတယ်မိကပြောပြထားတဲ့ငါသားဘွားမှာလူတော်ဖြစ်အောင်လူကောင်းဖြစ်အောင်နေတဲ့ဟုတ်ကဲ့အမေအားကြိုးစားမယ်ကြာခဲလာတဲ့အချိန်လေးကိုတန်ဖိုးရှိအောင်နေပါမယ်ဒီလိုနဲ့ပဲစိတ်နဲ့ကြားတဲ့အာရုံပြည်ပြီးပန်းနဲ့ရောင်းအမေသုံးမထားတဲ့ဒီကြပြလေးကကြော်နာထဲမှာရောက်ရောက်လာတယ်ရှိပါသေးတယ်ရှိပါသေးတယ်ကျွန်တော်တို့မိသားစုကမ်းမဲ့ဗီဒါလေးကိုလက်ကမ်းမဲ့ပြီးဝါမောင်ထဲမှာလဲကျနေတဲ့အချိန်လေးမှာပုံဝဲကျင်တဲ့စော်မျိုးတွေကဝိုင်းပြီးတွဲစားပေးဖို့ပြောနေလဲကျသွားအောင်တိုက်ခိုက်တကားတွေလာလာပြီးတော့ရင်းဆက်ကြတယ်ရက်သက်ကြတယ်မှတ်မိသေးတဲ့မိုးကမရှိတဲ့တက်တော့တွေထဲမှာမေးချက်ကြီးတဲ့မိဖို့ရေလုံးပြုံးနေတုံးတုံးနဲ့သမင်းကိုစားပြီးလေးရက်တိုင်းကြောက်ရောက်လာတဲ့ခက်ခဲတွေနဲ့အကျက်သေးတွေကိုပျော်ရွှင်ရင်နဲ့ဖိနှံခဲ့ရတဲ့လေးရက်လေးတွေကဘယ်တော့မှမမေ့နိုင်ရင်းနေတိုင်းရင်းနေတိုင်း